အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ freelancer တွေ freelance website တွေမှာလုပ်ကြတယ်အဲဒီ freelance website တွေကနေပြီးတော့ကျွန်တော်တို့ငွေထုတ်လို့ရမယ့်နည်းလမ်းတွေကိုကျွန်တော်မျှဝေပေးခြင်းနဲ့လက်တွေ့ကျတဲ့နည်းလမ်းတွေပေါ့နော်ဒါကျွန်တော်သိတဲ့နည်းလမ်းတွေဖြစ်တယ်ကျွန်တော်ကိုယ်တိုင်ထုတ်ကြည့်ထားတဲ့နည်းလမ်းတွေပါဝင်တယ်ပေါ့နော်အဲ့တော့ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ freelance website တွေမှာကျွန်တော်တို့မြန်မာနိုင်ငံက van တွေကိုဓာတ်ရိုက်ထုတ်လို့ရတဲ့နည်းလမ်းရှိတယ်နော် direct bank account ကိုကျွန်တော်ထုတ်လို့ရတယ်အဲ့ဘယ်လိုလုပ်လဲဆိုတော့ shift ကုန်းနဲ့လွှဲပေးတယ်သူတို့ကအဲ့တော့ကျွန်တော် Upwork တို့လို့ website တွေမှာဆိုရင်ကိုယ့်ရဲ့ bank account mobile banking account ကိုချိတ်လို့ရတယ်သူတို့ကဓာတ်ရိုက်လွှဲပေးတယ်ကျွန်တော်တို့စီနော် fee တော့$30 Upwork ဆို$30ပေးရတယ်ကိုယ့်နိုင်ငံရောက်လို့ရှိရင်လည်း$12ပြန်ပေးရတယ်အဲ့လိုတွေတော့ရှိတယ်အဲ့တော့ swift code ဆိုကမ္ဘောဇဘန်ဆို KBZVMMY 8လုံးဆိုရင်အဲ့ဒါသုံးမယ်17လုံးဆိုရင် KBZVMMY triple X နောက်က X 3လုံးနဲ့အဲ့လိုမျိုးတွေကိုချိတ်ဆက်ပြီးတော့မှကိုဘဏ်ကိုထုတ်လို့ရတယ်ဒါကပထမတနည်းဓာတ်ရိုက်ဘဏ်အကောင့်ကိုထုတ်လို့ရတယ်ဆိုတော့ website ဒီမှာကိုရဲ့ direct bank account စီကိုမြန်မာငွေအနေနဲ့ပြောင်းပြီးတော့ဝင်လာလိမ့်မယ်လက်ရှိအခြေအနေမှာပေါ့နော်ကိုက USD bank account ရှိတယ်ဆိုရင်တော့ USD account တွေကိုဝင်လာလိမ့်မယ်လောလောဆယ်မှာတော့ USD account တွေကိုဝင်မပေးဘူးเนาะမြန်မာငွေနဲ့တန်းဝင်လာတာရှိတယ်နိုင်ငံရေးအခြေအနေလက်ရှိအခြေအနေတွေငြိမ်သက်သွားရင်တော့လက်ရှိအခြေအနေတွေငြိမ်သက်နေရင်တော့ကိုရဲ့ USD account ကိုဒါရဲဝင်လာလို့ရတယ်USD US ဒေါ်လာထုတ်လို့ရမယ်လောလောဆယ်မှာတော့မြန်မာငွေနဲ့ပဲဝင်တယ်အဲ့ဒါတော့လက်ရှိဓာတ်ရိုက်ကောင်ကိုထုတ်တဲ့နည်းနော်ဒုတိယနည်းကတော့ကျွန်တော်တို့ Payoneer ကိုထုတ်ပြီးရင်ကိုယ့်ရဲ့ခုနပြောတဲ့ local bank account ကိုပြန်ထုတ်မယ်ချို့ freelance website တွေကကျွန်တော်တို့ direct bank account ကိုကျွန်တော်တို့ swift code နဲ့လွှဲလို့ရတဲ့ service ကိုမပေးထားဘူးသူတို့ဒီ Payoneer ကိုထုတ်ရမယ် PayPal ကိုထုတ်ရမယ်အဲ့လိုမျိုးတွေရှိတယ်အဲ့ဒီဟာတွေအတွက်ကြတော့ကျွန်တော်တို့က Payoneer ရတဲ့ဟာဆိုလို့ရှိရင် Payoneer ကိုထုတ်မယ်ထုတ်ပြီး Payoneer ကြတော့ကျွန်တော်တို့ရဲ့နိုင်ငံဘဏ်တွေကို SIM နဲ့ပြန်လွှဲလို့ရတယ်အဲ့တော့ကြတော့ Payoneer နေမှာတစ်ဆင့်ကိုယ့်ရဲ့ mobile banking local bank account ကိုပြန်ပြီးတော့လွှဲကမ္ဘောဇ ARCB เนาะပြန်လွှဲလို့ရတယ်မြန်မာငွေနဲ့ဝင်လာမယ်အဲ့ဒါ cash အနေနဲ့ပြန်ထုတ်လို့ရမယ်သုံးလို့ရမယ်เนาะအဲ့ဒါဒုတိယတစ်နည်းနောက်တတိယတစ်နည်းကတော့ကျွန်တော်တို့ PayPal ကိုထုတ်မယ်PayPal ကတော့ verify ဖြစ်ဖို့တော့လိုတာပေါ့နော် PayPal ကလည်း verify ဖြစ်ဖို့ကကျွန်တော်တို့ကတော်တယ်နော်လွယ်တဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်တော့မှကျွန်တော်အကောင့်ကလည်းဟိုးပုံပြီးနေရာလောက်ခဲ့တာဆိုကျွန်တော်မမှတ်မိတော့ပြကျွန်တော်မေးကြတဲ့သူတွေလည်းရှိတယ်ကျွန်တော်အားတော့နားတယ်မပြောပြတတ်တော့ဘူးပေါ့နော်လက်ရှိ policy တွေ terms တွေကလည်းပြောင်းလဲကုန်ပြီဆိုတော့ PayPal နဲ့ပတ်သက်ပြီးတော့ကျွန်တော်သိပြီးတော့ professionally မသိတော့ဘူးပေါ့နော် PayPal ကိုထုတ်လို့ရတယ်PayPal ကနေမှ Payoneer ကိုပြန်လွှဲပြီးတော့မှကိုယ့်ရဲ့ဘဏ်ကိုပြန်လွှဲရမယ် PayPal ကနေကိုယ့်ဘဏ်ကိုဓာတ်ရိုက်လွှဲလို့မရလို့ကျွန်တော်တို့က PayPal ကနေ Payoneer ကိုပြန်လွှဲရတာဖြစ်တယ်ဆိုတော့အရင်ဗီဒီယိုတွေမှာကျွန်တော်ပြပြခဲ့တာရှိတယ် PayPal ကနေ Payoneer ကိုဘယ်လိုလွှဲလဲဆိုတာကိုပြပြခဲ့တာရှိတယ်အဲ့ဒါကိုကြည့်လို့ရှိရင်เนาะဒီနည်းလမ်းကိုသိလိမ့်မယ်เนาะအချို့ website တွေက over freelancer.com လို့freelancer.com လို့ website တွေကကျွန်တော် Payoneer ထုတ်လို့မရဘူးအဲ့ဒါတွေ PayPal ကိုထုတ်လို့ပဲရတယ်ဆိုတော့အဲ့ဒီလို website တွေကြာရင် PayPal ကိုအရင်ထုတ်ပြီးရင် Payoneer ကိုပြန်လွှဲPayoneer ကိုလွှဲဖို့ကတော့ Payoneer က global payment service ရပြီးသား account ဖြစ်ရမယ် receiving account ဖြစ်ဖို့လိုတယ်နော် Payoneer အဲ့ဒါမှသာလျှင် PayPal ကနေ Payoneer ကိုပြန်လွှဲလို့ရမယ်အဲ့လွှဲလို့ရတဲ့ငွေကိုမှကိုယ့်ရဲ့ local bank ကိုပြန်လွှဲမယ်အဲ့ဒါနောက်တစ်နည်းနောက်ထပ်တစ်နည်းကတော့ကျွန်တော်တို့ PayPal ပဲဖြစ်ဖြစ် Payoneer ပဲဖြစ်ဖြစ်เนาะပြန်ထုတ် PayPal နေမှာ Payoneer ကိုပြန်လွှဲမယ်ပေါ့နော်တတိယနည်းလမ်းကိုပြန်သုံးမယ်ပြီးရင်အဲ့ဒီမှာကို Payoneer account ဖြစ်ရှိတဲ့အတွက်အဲ့ဒီ Payoneer ကနေကို Payoneer master card ကိုရှောက်ထားအဲ့ဒါဆိုလို့ရှိရင်အဲ့ Payoneer master card နဲ့ကို local ခုကျွန်တော်တို့နိုင်ငံမှာရှိနေတဲ့ ATM တွေ master card support ဖြစ်တဲ့ ATM တွေကနေပြီးတော့ US ဒေါ်လာထုတ်လို့ရတယ်เนาะဒါကတော့ကျွန်တော် reference အနေနဲ့ကိုစန်းလွင်ဆိုတဲ့ account ကနေပြီးတော့ YouTube ဗီဒီယိုတစ်ခုကနေပြီးကျွန်တော်ယူပြီးပြောတာဖြစ်ကျွန်တော်လက်တွေ့တော့မဟုတ်ဘူးသုံးလို့ရတယ်လို့ပြောတယ်ဒါလက်တွေ့ကြသုံးလို့ရမယ်လက်ရှိနေထားမှာတော့ဒါမရဘူးပေါ့နော်လက်ရှိနေထားတော့ ATM တွေကမရဘူး US ဒေါ်လာမရဘူးပေါ့နော်ကိုမြန်မာငွေတော့မှတစ်ပတ်ကို3သိန်းလောက်ထုတ်နေရတဲ့နေထားဆိုဒါကတော့
လောလောဆယ်နေတာမဖြစ်နိုင်ကြတော့မရှိဘူးဒါပေမဲ့နောက်အခြေအနေကောင်းတဲ့အခါကျရင်တော့ဒါကထုတ်လို့ရတဲ့နီလန်တစ်ခုဖြစ်တဲ့အတွက်ကျွန်တော်ထည့်ထားခြင်းဖြစ်တယ်အဲ့တော့ PayPal ဒါမှမဟုတ် Payoneer ကိုထုတ်လို့ရမယ်ထုတ်ပြီးလို့ရှိရင်Payoneer Master Card ရှိလို့ရှိရင်အဲ့ Master Card ကို Master Card နဲ့ကိုယ့် local ATM တွေကနေပြီးတော့မှငွေသားထုတ်လို့ရမယ်အဲ့တော့စတုထားနီလန်တစ်ခုပေါ့နော် Payoneer Master Card ကလည်းဒါရှောက်လို့ရတယ်နော် Master Card က virtual card ရော physical card ရောရှောက်လို့ရတယ်တဲ့နော်အဲ့တော့စတုထားနီလန်တာနောက်တနည်းကကြတော့ကျွန်တော်တို့ PayPal freelance website တွေကတည်တဲ့အတိုင်း PayPal ဒါမှမဟုတ် Payoneer ကိုကျွန်တော်ထုတ်လို့ရတဲ့ဟာတွေရှိတယ်အဲ့တော့ထုတ်လိုက်မယ်ထုတ်ပြီးလို့ရှိရင်ခုနကပြောတဲ့ကိုယ့်ရဲ့ direct bank account ကိုမထုတ်ဘဲနဲ့ဂျားတဲ့ exchange agents တွေကိုကျွန်တော်တို့ရောင်းမယ်ကျွန်တော်က freelance website တခုမှာအလုပ်လုပ်တယ် PayPal ကိုငွေထုတ်တာမယ်နောက်တစ်ခု freelance website တွေကအလုပ်လုပ်တယ်ကို Payoneer ကိုငွေထုတ်ထားမယ်ထုတ်ပြီးရင်အဲ့ဒီ Payoneer ငွေ PayPal ငွေကိုရောင်းမယ်ဝယ်တဲ့သူတွေရှိတယ်နော်အဲ့လိုမျိုးလူတွေဒီကိုရောင်းလိုက်မယ်ဆိုလို့ရှိရင်လေဒါသူတို့ကတော့ KB ပေးတို့နော်bank ချင်းပြန်ပြီးတော့မှဝယ်တာမျိုးတွေရှိတယ်အဲ့ဒါကလည်းနီလန်တစ်ခုပဲဗျအဲ့ဒါ business နီလန်အဲ့ဒါတော့ဘိုးအဆင်ပြေတယ်ပေါ့ယုံကြည်ရတဲ့သူဖြစ်ရင်ဘိုးအဆင်ပြေတယ် PayPal Payoneer နော်ဒီဝယ်တဲ့သူတွေရှိတယ်ယုံကြည်ရတဲ့သူတွေရှိတယ်ကျွန်တော်ကိုယ်တိုင်ထုတ်ကြည့်ထားတဲ့ရောင်းပေါ့နော်ရောင်းကြည့်ထားတဲ့လူတွေယုံကြည်ရတဲ့သူတွေလည်းကျွန်တော်ဒီမှာရှိတယ် recommend တော့ပေးနိုင်တယ်ဒါပေမဲ့လူဆိုတာကတော့ပြောလို့တော့မရဘူးပေါ့ဗျာနော်အခုအဆင်ပြေရင်နောက်အဆင်ပြေချင်မှပြီးမှာပေါ့အဲ့လေးတော့ရှိတယ်အားကြောင့်ကျွန်တော်တောင်မှအခုကျွန်တော်ကိုလာမေးကြတဲ့သူတွေရှိတယ် PayPal ကိုဘယ်လိုလုပ်ရမှန်းမသိဘူးဝယ်ရောင်းရမလဲဘယ် website တွေကယုံကြည်ရလဲဘယ် page တွေကယုံကြည်ရလဲဘယ်သူတွေယုံကြည်ရလဲအဲ့လိုမျိုးလာမေးတဲ့သူတွေရှိတယ်ကျွန်တော်တို့ချို့လည်းပြောပြလိုက်တယ်ဒီ page တွေကတော့ယုံကြည်ရတယ်ရောင်းကြည်ပေါ့ဒါပေမဲ့ဈေးနေတာတွေရှိကောင်းရှိမယ်ဈေးကောင်းမရတာတွေရှိမယ်ပေါ့နော်အဲ့လိုလေးတော့ရှိတယ်အားကြောင့်ကျွန်တော်ကိုယ်တိုင်လည်းဝယ်ပေးနိုင်မှုတော့ကြိုးစားနေတယ်ပေါ့နော်ဟို PayPal Payoneer အဲ့လိုမျိုးဝယ်ပေးနိုင်မှုကြိုးစားတယ်ကျွန်တော်ပြီးကြမှာကျွန်တော်တကယ်ချင်းနေအတိမိတ်ဆွေတွေကိုကျွန်တော်လည်းပြန်ရောင်းမယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့တော့လုပ်ဖို့တော့အစီအစဉ်ရှိတယ်ဘာလို့လဲသူများကိုပြောပေးရတာတကိုယ်တိုင်ဝယ်ပေးလိုက်တာပိုစိတ်ချမ်းသာတယ်ပေါ့နော်အဲ့ဒီပုံစံမျိုးနဲ့ဒီ Payoneer ဒီကတော့ဒီနီးလန်းပြောချင်တာကတော့ exchange agents တွေရှိတယ်သူတို့ရောင်းပြီးတော့မှကိုဝင်ငွေပြန်ရအောင်လုပ်လို့ရတယ်နီးလန်းရှိတာအဲ့တော့9နီးဖြစ်တယ်ပေါ့နော်ကိုငွေထုတ်လို့ရမယ်နီးလန်းတွေဖြစ်တယ်ပေါ့နော်အဓိကကတော့ကျွန်တော်တို့ဒီငွေထုတ်တဲ့အချိန်မှာဒီ freelance website တွေငွေထုတ်တဲ့အချိန်မှာအဓိကကတော့ဒီမ Payoneer ပေါ့နော် Payoneer အဓိကကြတယ်နောက်တစ်ခုက PayPal ကအဓိကကြတယ်နော် freelance website တော်တော်များများကျွန်တော်သိသလောက်ပြောတာနော်နောက်တစ်နည်းရှိနိုင်သေးတယ်အဲ့ဒါဘာလို့ဆိုတော့ cryptocurrency ရှိနိုင်တယ် cryptocurrency နဲ့ crypto နဲ့ရောင်းဝယ်လုပ်တဲ့ client တွေရှိနိုင်တယ်သူတို့ကျွန်တော်တို့က Binance account တွေ Bitcoin account တွေကျွန်တော်တို့မှာရှိရဆိုရင်တော့ဒီဟာနဲ့ပေးနိုင်တဲ့ client တွေတွေ့လို့ရှိရင်အဲ့ဒီဟာနဲ့ကိုယ့်ရဲ့ service ကိုရောင်းဝယ်လုပ်လို့ရတာမျိုးရှိကောင်းရှိနိုင်ဒါပေမဲ့ရှားတယ်နော်တကယ်ခိုင်မာတဲ့ freelance website တွေကတော့ PayPal ဒါမှမဟုတ် Payoneer ကို withdraw လုပ်ဖို့ခွင့်ပြုတယ်နော် direct bank account ကို withdraw လုပ်ဖို့ခွင့်ပြုတယ်နော်အားကြောင့်မို့လို့ကျွန်တော်ဒီနှစ်ခုကိုပဲ highlight လုပ်ပြီးပြောတာဖြစ်တယ်ဆိုတော့ဒီကအဖြစ်တော့ကျွန်တော်လက်တွေ့ကြနီလန်ကတော့ hard 9လန်းနီး9နီးရှိတယ်ဒီ9နီးရှိတယ်ပေါ့နော်ဒါကကျွန်တော်ဒီဗီဒီယိုမှာတော့ဒီငွေထုတ်တဲ့နီလန်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လက်တွေ့ကြလုံနိုင်တဲ့နီလန်တွေကိုမျှဝေပေးခြင်းဖြစ်ပါတယ်နော်အားလုံးပဲဒီဗီဒီယိုကိုကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ငွေထုတ်တဲ့နီလန်တွေနဲ့ပတ်သက်ပြီးတော့ freelance website တွေနဲ့ပတ်သက်ပြီးတော့ဗောနော်ငွေထုတ်တဲ့နီလန်တွေနဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ကိုမေးလို့ရပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်ဗျာ